ဟုတ်ကဲ့ဆရာဦးတန်းဆိုနေခင်ဗျာအခုလာမယ့်31ရက်နေ့ဆိုရင်စစ်ကောင်စီကသူ6လတပ်တန်းတိုးတာကကုန်ပြီကုန်ပြီဆိုသူထပ်တန်းထပ်တိုးရမှာပေါ့နော်တပ်တန်းတိုးနေတယ်ဆိုတာကလည်းဒါဟိုတာမန်အားဖြင့်ဆိုတဲ့စကားကိုအခြေခံဥပဒေခုံရုံးကဒါတာမန်မဟုတ်တဲ့အခြေအနေဆိုတာသုံးလို့ရတယ်ပေါ့အဲ့အတွက်သူကတိုးလာတာပေါ့နော်အဲ့လိုတိုးလာတာအခုထပ်တိုးဖို့ရှိတယ်ဆိုတော့ဒီတစ်ခေါက်မှာတော့ဟိုအပြောင်းလဲဖြစ်လာနိုင်မယ်ဆိုပြီးသုံးသပ်မှုတွေရှိနေပါတယ်အဲ့ဒါတော့ဒီ EU တချို့ကပေါ့နော်စစ်ကောင်စီကိုတိုက်တွန်းထားတာဒီအစိုးရဖွဲ့တဲ့အခါမှာအသွင်ကူးပြောင်းရေးပုံစံဖွဲ့ဖို့ဆိုပြီးပြောဆိုထားတာရှိပါတယ်ဆိုတော့အဲ့ဒီအနေထားမှာအခုစစ်ကောင်စီကအကြက်တဲရလဲအကြီးအကျယ်ဆိုင်နေတဲ့ခါကျတော့သူခုတက်တန်းတိုးတဲ့ခါမှာဘလို့အပြောင်းလဲများဖြစ်လာနိုင်မယ်လို့စက်စီနဲ့သုံးသပ်နိုင်မယ်ခင်ဗျာဒီမင်းအွန်လိုင်းနေနဲ့တခြားသောယာရုတွေဖယ်ရှားပေးခြင်းပေးလိမ့်မယ်ကာကွယ်ရေးကူစည်းချုပ်ဆိုတဲ့ယာရုကတော့ဖယ်ရှားပေးမှာမဟုတ်ပါဘူးဝန်ကြီးဖွဲ့အပြောင်းလဲလုပ်ခြင်းလုပ်ပါဘူးဝန်ကြီးချုပ်ယာရုကတော့စိုးဝင်းလိုပုဂ္ဂိုလ်မျိုးတွဲပေကောင်းပေးပါလိမ့်မယ်အဲသူထိုးပေးခြင်းလို့ရှိရင်ဝန်ကြီးချုပ်ယာရုမှာတခြားနော်အရသားတွေဘာတွေထည့်တာဘာညာအဲ့လိုမျိုးတွေဒါတွေတော့ဖြစ်ကောင်းဖြစ်ပါလိမ့်မယ်ဒါပေမဲ့ကာကွယ်ရေးကူစည်းချုပ်ယာရုကိုတော့သူကသေသည့်အထိဖက်သေးသွားမှာဘသူမှလွှဲပေးမှာမဟုတ်ပါဘူးအဲ့တော့ဗျာသူက2024မှာသံကောင်းစင်းနေယူမယ်နော်ရွေးကောက်ပွဲလမ်းကြောင်းကိုဥတီမယ်လို့ဘာလို့ဆိုတာတွေကသူတစ်ချောင်းလုံးပြောလာတဲ့ကိစ္စတွေဒါပေမဲ့ဒီနေ့လိုဗမာပြည်ရဲ့60ရာခိုင်နှုန်းသောနယ်မြေတွေဟာကျွန်တော်တို့အခုဆိုလို့ရှိရင်တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းနဲ့ NUG က PDF တွေကကြီးစိုးလွှမ်းမိုးနေတဲ့ခါမှာလက်နက်ကင်ထားတဲ့သူကြီးရတောင်မှစစ်ကြောင်းထိုးဝင်တဲ့ကိစ္စကိုလုံနိုင်ကင်နေတဲ့အခြေအနေအတော်လေးကျော်ပါနေတဲ့အနေအထားပါ။ဒီကိန်းနဲ့ကျွန်တော်တို့မကွေးကလွဲလို့ချင်းကျန်တဲ့နေရာတွေဘယ်နေရာတွေမှဘယ်ပြည်နယ်မှာမှကြီးကြောင်းကနေပြောစစ်ကြောင်းထိုးလှုပ်ရှားတဲ့ကိစ္စတွေသိမ့်မလုံနိုင်တဲ့အခြေအနေပါ။အဲ့လိုအခြေအနေမျိုးမှာဘယ်လိုလုပ်ပြီးတော့ကျွန်တော်တို့ဒီကောင်ချင်းရကောက်မှာ။အာဘယ်လိုလုပ်ပြီးတော့ရွေးကောက်ပွဲကိုကျင်းပမှာလဲဆိုတော့သူ့ပြန်မေးရမှာရွေးကောက်ပွဲကျင်းပနိုင်စရာအကြောင်းချက်လက်ကလုံးဝမရှိပါဘူးကြားလေမရှိလေဖြစ်မှာပါအဲအဲ့ဒီမှာဒါကသူ့ရဲ့နိုင်ငံရေးထွက်ပေါက်ဖြစ်နေတဲ့ခါကျတော့သူကအဲ့ဒါပဲပြောနေတာပေါ့ဒါပေမဲ့လက်တွေ့အခြေအနေကတော့အဲ့လိုဖြစ်နိုင်တဲ့အနေအထားမရှိပါဘူးဒါပေမဲ့အာဏာသုံးရကင်ထားတဲ့ဗိုလ်ချုပ်မှုကြီးဖြစ်တဲ့ခါကျတော့လှုပ်ချင်တာလှုပ်လို့ရတဲ့အနေအထားတော့ရှိပါတရားတွေမတရားဘူးဥပဒေကြောင်းနဲ့ကိုက်ညီတယ်မကိုက်ညီဘူးဆိုတာတွေသူကသိစဉ်းစားနေမှာမဟုတ်ပါဘူးသူလှုပ်ချင်ဖြောင်းလို့မှာပေါ့ဒါပေမဲ့အဲ့ဒီကြီးနဲ့ထွက်ပေါက်ရှာလို့ဗမာပြည်ရဲ့နိုင်ငံရေးအကျပ်တဲကမပြေလည်နိုင်ဘူးအဲ့ဒီနီလန်းကိုလည်းသူရွေးချယ်မယ်လို့ကျွန်တော်မထင်ဘူးသကလုံးအားဖြင့်သာပြောနေတာပါလက်တွေ့ကသူဘာမှလုပ်နိုင်တဲ့အခြေအနေမရှိဘူးလို့ကျွန်တော်ကယူဆပါတယ်ဟုတ်ကဲ့အဲ့ဒီလိုမျိုးရွေးကောက်ပွဲလုပ်မဲ့လမ်းကြောင်းကလက်ရှိအခြေအနေကဒါစစ်ရေးအခြေအနေကဆရာပြောသလိုဘယ်လိုမှမဖြစ်နိုင်တဲ့အနေအထားပေါ့နော်ဆိုတော့ဒီအခြေအနေကိုတည်ငြိမ်မှုရအောင်သူလုံမာတာဒီရွေးကောက်ပွဲလမ်းကြောင်းကထွက်လို့ရပါလေအဲ့တော့ဂျားတစ်ဆင့်ဖြစ်တဲ့ဒီအခုတိုက်ပွဲတွေဖြစ်နေတာတွေကိုသူတစုံတရာသူပြေးလဲအောင်ညှိနှိုင်းသွားနိုင်မယ့်အနေအထားမျိုးရောဖြစ်နိုင်လားသူဖွက်ပေါက်အတွက်ကိုလေရွေးကောက်ပွဲဖွက်ပေါက်အတွက်အဲ့ဒါလည်းလုံးဝမဖြစ်နိုင်ပါဘူးလုံးဝမဖြစ်နိုင်ပါဘူးဆိုတော့အခုကပြုတ်ရဲ့တွန်းအားပေးမှုကြောင့်ရှမ်းမြောက်ဒေသမှာသူကပြစ်ရမယ်ဆိုတဲ့ကိစ္စကိုတောင်းကျွန်တော်ထင်တယ်အဲ့ဒါဟာကာလတစ်ခုပဲသီးခံနိုင်တယ်အထူးသဖြင့်အဲ့ဒီတန်းကြောင့်ညီနောင်သုံးဦးရဲ့ MNDAA ပဲနေဇက်ဒေသဆိုင်ရာအကျိုးစီးပွားတွေသူ့မှာရှိနေလို့တေဦးရဲ့ဩဇာကြောင့်ဆက်လုကောင်းလုပ်ရပါလိမ့်မယ်။ဒါပေမဲ့ TNLA နဲ့ AA ကတော့ဆက်ပြီးတော့စီးရီးရလှုပ်ရှားတိုက်ခိုက်မှုတွေလှုပ်လာလိမ့်မယ်လို့ကျွန်တော်တော့ယုံပါတယ်။အဲ့လိုအနေအထားမှာသူ့မျှော်လင့်ချက်တွေဟာဘယ်လိုမှအကောင့်တွေပေါ်နေကြတာအကြောင်းမရှိဘူးလို့ကျွန်တော်ယူဆပါတယ်ခင်ဗျ။အဲ့တော့ဒီနိုင်ငံရေးနီးလန်းအရာဟိုတွားဖို့ဖြည့်ရှင်းဖို့ကြိုးစားနေတဲ့အင်အားစုတွေလည်းအတော်တန်ရှိတာ哦သူတို့ရဲ့စဉ်းစားချက်သူတို့ရဲ့ပြောဆိုချက်တွေကတော့ဒီစစ်တပ်ကိုအဲ့လိုလက်နက်ကင်ပြီးဖြိုချဖို့ဆိုတာဖြစ်နိုင်ခြင်းနည်းတယ်ပေါ့လေအဲ့ဒီအတွက်အဲ့ဒီလမ်းကြောင်းကဖိအားပေးတာတော့ပဲဖြစ်နိုင်တယ်အဲ့တော့စစ်ဆက်ညီနိုင်ရေးပေါ့နော်ပြန်လည်ညီနိုင်ရေးနဲ့တွားဖို့အကြံပြုကြတယ်ဟိုတိုင်းပြည်လည်းနာမယ်ပေါ့နော်အစိုးတန်တရာထဲမှာတွားနေလိမ့်မယ်ဆိုပြီးတော့ပြောကြတာရှိတယ်အဲ့တော့အဲ့ဒီလိုယူဆချက်အဲ့ဒီလိုပြောဆချက်တွေကရောအဲ့ဒီလမ်းကြောင်းကဖြစ်လာနိုင်လားဆရာလုံးဝမဖြစ်နိုင်ပါဘူးเนาะအဲ့လိုဖြစ်နိုင်တဲ့အခြေအနေဟာနွေဒေါ်လာကြီးအစပိုင်းလောက်က2022ခုလောက်ကဆိုဖြစ်နိုင်ပါတယ်ဒါပေမဲ့ခုကတော့မဖြစ်နိုင်တော့ဘူးဗျမဖြစ်နိုင်တော့ဘူးအကြောင်းဆိုတဲ့အကြောင်းကဟိုဘာကြောင့်ကျွန်တော်ပြောတာလဲဆိုတော့မင်းအွန်လိုင်းကဘာမဆိုလိုရဲတယ်ဆိုတော့เนาะမယူရဲစိတ်နဲ့ပြည်သူတွေကိုတတ်ဖြတ်တာဖမ်းဆီးတာ
ပြည်သူတွေရဲ့အိမ်ယာတွေကိုမီးရှို့တာနော်နောက်ပြီးတော့စစ်စခန်းမရှိတဲ့နေရာတွေကိုလေကြောင်းထိုးစစ်နဲ့နော်အမြောက်နဲ့ပစ်ပြီးတော့ပြည်သူတွေဒုက္ခပေးနေတာနှစ်နှစ်တိတိရှိတော့အဲ့ဒါကြောင့်ပြည်သူတွေကမခံမရနိုင်ဖြစ်ပြီးတော့ပြန်ပြီးတွန့်လန့်တဲ့လှုပ်ရှားမှုဟာဒီနေ့ဆိုရင်ဗမာပြည်မှာ36မြို့နယ်တိတိကျွန်တော်တို့ဒေါ်လာရင်းအင်အားစုတွေကသိမ့်ပိုက်ထားတဲ့အခြေအနေနောက်ပြီးတော့ဒီဒေါ်လာရင်းအင်အားစုအချင်းချင်းချိတ်ဆက်ပါဝင်ပူးတွဲလှုပ်ရှားမဲ့အနေအထားတွေကတော်လေးကျွန်တော်အားကောင်းလာပြီအခုကိုကျွန်တော်တို့ရှမ်းမြောက်တယ်မဟုတ်ဘူးရှမ်းတောင်ထိပြဿနာကရှိလာပြီရှမ်းတောင်မှာမိုးပြဲဖယ်ကုန်ကမှရှိနေတယ် PNO နဲ့ PNL လို့တိုက်ပွဲကမြင့်လာအခုစီဆိုင်ကုန်းတောင်မှာ PNL ကကျွန်တော်တို့သိမ်းထားပြီလို့ပြောတယ်အဲ့တော့ကြီးဆိုင်ပြီးလို့ရှိရင်တော့ဟိုးပုံးလေဟိုးပုံးပြီးလို့ရှိရင်တောင်ကြီးပဲအဲ့တော့ခုနကစကားပြောတဲ့လူတွေကစစ်တပ်ကိုအထင်ကြီးနေတဲ့လူပြည်သူလူထုအပေါ်မှာယုံကြည်မှုအားနည်းနေတဲ့လူပြည်သူလူထုခံစားနေရတဲ့ပြဿနာတွေနဲ့ပတ်သက်ပြီးတော့ဘာမှကျွန်တော်တို့စာနာထောက်ထားမှုမရှိဘဲနဲ့လေစင်ကြီးရွတ်တိုက်နေတဲ့အင်အားစုတွေဖြစ်မယ်လို့ကျွန်တော်တော့ထင်ပါတယ်ခင်ဟုတ်ကဲ့အဲ့တော့လာမတ်တရနေ့စစ်ကောင်စီကဘလို့အလှည့်ပြောင်းဘလို့အသွင်ပြောင်းတဲ့ပုံစံပဲလုပ်လို့ပေါ့ဗမာပြည်ရဲ့အခုတွားနေတဲ့အခြေအနေကဟိုစစ်နိုင်တိုက်ရေးနဲ့ဟိုဖြိုချရေးလမ်းကြောင်းမှာပဲရှိနေတယ်လို့ပြောရင်မှန်မလားဟာအဲ့ဒီလမ်းကြောင်းကတော့နော်ပြည်သူလူထုကရွေးချယ်တာမဟုတ်ဘူးပြစစ်တပ်ကရွေးချယ်တာဖြစ်တဲ့အတွက်အဲ့ဒီစစ်တပ်ရွေးချယ်မှုအောက်မှာဒုက္ခမျိုးမျိုးခံနေရတဲ့ပြည်သူလူထုကဘယ်နိုင်ငံကမှအကူအညီမပေးလေတိုက်တော့မယ်နော်assault rifle မရှိတောင်မှဒူမီရှိရင်ဒူမီနဲ့တိုက်မယ်ဒူမီမရှိဒူးလေးနဲ့တိုက်မယ်ဆိုတော့စိတ်ဓာတ်ကြီးဝင်းနေတဲ့ပြည်သူလူထုရဲ့သဘောထားအောက်မှာကြံတဲ့နိုင်ငံရေးရာခုနကလိုစစ်တပ်ကိုထင်ကြီးတဲ့เนาะဒီစစ်တပ်မပြိုဝဲနိုင်ဘူးဆိုပြီးတော့ထင်းနေတဲ့လူတွေရဲ့စဉ်းစားနည်းဟာဒီနေ့တော့နောက်ကျသွားပြီပြည်သူတွေကတော့ရှင်းရှင်းလင်းလင်းပဲသွေးကြွေးကိုဆွေးနွေးရမှာရှိဘူးနောက်ပြီးတော့ပြည်သူလူထုကမဆွေးနွေးဘူးမဟုတ်တကူကစစ်တပ်နိုင်ငံရေးစင်မြန်းတွေဆုတ်ခွာပြီ။နောက်2008ဖွဲ့စည်းပုံဖြတ်သိမ်းပြီ။အဲ့ဒီနှစ်ခုမရမချင်းပြည်သူလူထုကတော့ချက်ပြီးတိုက်သွားလိုက်မယ်။မင်းအောင်လှိုင်ရဲ့စစ်တပ်ဘက်ကအသာစီးရစရာအကြောင်းချက်မရှိတော့ဘူးဆိုတာကိုပြည်တွင်းကနေမဟုတ်နိုင်ငံတကာကပါပြောနေတဲ့အခြေအနေပါပဲ။အဲ့ဒီအခြေအနေရောက်မှတော့ပြည်သူလူထုကတော့နော်ခေါင်းထိုးမပြီးတော့ဥမလဲတော့သွေးကြွေးတွေဆွေးနွေးမှမဟုတ်တော့အဲ့ဒါကြောင့်မို့သူတို့လုံနိုင်စရာရှိတာကခုနကရွေးကောက်ပွဲတို့ဘာလို့မဟုတ်ဘူးဒေါအောင်ဆန်းစုကြည်ကိုဖြောင်းပြပြီးတော့ပွဲထုတ်နိုင်လို့ရှင်တော့ဖြစ်ကောင်းဖြစ်လာနိုင်ကြရရှိဒါပေမဲ့ဒေါ်စုကလည်းအဲ့ဒီလိုနော်အလှည့်စားခံမဲ့အမျိုးသမီးမဟုတ်ပါဘူးသူကလည်းအတော်အခြေအနေကိုကဲဖြတ်နိုင်တယ်နောက်ပြီးတော့လူလူအမြင်ကိုဥထိပ်ပန်ဆင်းနေတဲ့ခေါင်းဆောင်ဖြစ်တဲ့အတွက်အဲ့ဒီလိုလေဖြစ်လာတာအကြောင်းရှိဘူးကျွန်တော်တို့ထင်ပါတယ်ခင်ဟုတ်ကဲ့အဲ့တော့အခု2024ပေါ့အခုလာမယ့်တရနေ့ကစပြီး2024မှာစစ်ကောင်စီရဲ့လုံမဲ့အပြောင်းအလဲပုံစံနဲ့ဟိုဖြစ်နိုင်ခြေရှိတဲ့မြန်မာနိုင်ငံရေးအပြောင်းအလဲကိုဆရာ2024အတွက်ဘယ်လိုမျိုးဒီကုန်းချုပ်ချက်ပေးခြင်းလဲ။အော်ကျွန်တော်ထင်တာကတော့2024ကမင်းအောင်လှိုင်ရှားနေတဲ့ထွတ်ပေါက်တွေဟာလုံးဖြစ်မှာမဟုတ်။ရွေးကောက်ပွဲရောလူရည်စင်ရောနောက်ပြီးတော့သူဖက်တွေ့ထားတဲ့2008ဖွဲ့စည်းပုံအတိုင်းလည်းလုံနိုင်မှာမဟုတ်။အဲ့တော့သူကတော့ခုနကခင်ဗျားပြောတဲ့အတိုင်းပေါ့ဗျာ။နော်။ဖွဲ့စည်းပုံအခြေခံဥပဒေခုံရုံးဆိုတော့ကသူခိုင်းတဲ့အတိုင်းလိုက်လုပ်ပေးရမှာဆိုတော့သူထတိုးမယ်ဆိုရင်လည်းတိုးလို့တော့ရအောင်ပါပဲ။တိုးလို့ရသည့်တိုင်အောင်တိုင်းပြည်ရဲ့အခြေအနေကနိုင်ငံရေးအရဆွေးနွေးပြီးတော့ကျွန်တော်တို့ပြဿနာကိုဖြေရှင်းနိုင်တဲ့အနေအထားမဟုတ်ဘူး။ရွေးကောက်ပွဲတစ်ခုကိုစောင့်မျှော်ပြီးတော့ဖြေရှင်းနိုင်တဲ့အနေအထားလည်းမဟုတ်ဘူး။ဆိုလိုတာကတော့စစ်ကောင်စီအပါအဝင်နော်ဆရာနာရှင်စနစ်ဖြစ်သိရေးဖက်ဒရယ်ဒီမိုကရေစီထူထောင်ရေးဆိုရဲနိုင်ငံရေးလမ်းကြောင်းကိုပြည်သူအလုံးကပြတ်ပြတ်သားသားရွေးချယ်ထားပြီးတဲ့အခါကျတော့စစ်ကောင်စီချင်းမိုးရေးကိုတော့အသွင်သဏ္ဍာန်မျိုးမျိုးနဲ့တိုင်းရင်းသားပေါင်းစုံ NUG PDF အလုံးကတိုက်ကြတော့မှာဖြစ်တဲ့အတွက်2024ဟာဗမာပြည်မှာပြည်တွင်းစစ်အဆုံးဖြတ်ပြီးတဲ့တိုက်ပွဲတွေဆင်နွှဲရတော့မယ်လို့ကျွန်တော်ကတော့ယူဆတဲ့အကြောင်းကျွန်တော်သဘောထားပြောပါတယ်โอเคเสียอุดมสุนัยเจื้อสุติมาเลยครับโอเค